ကဲအားလုံးမင်္ဂလာပါစီတက်မြန်မာ YouTube channel ကနေပြီးတော့ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့မျှဝေပေးတော့မယ့်တင်ခင်းစာကတော့ကျွန်တော်တို့ online ကနေပြီးတော့ certificate ယူထားတဲ့ဟာလေးတွေကိုကျွန်တော်တို့အလုပ်တိုးတက်ဖို့အတွက်ပေါ့နော်ဘယ်နေရာတွေမှာအသုံးချရမလဲဆိုတဲ့နေရာလေးမှာကျွန်တော်ကရှင်းပြပေးတော့မှာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့ရဲ့တင်ခင်းစာကိုမစတင်ခင်မှာဒီ YouTube channel ကို subscribe မလုပ်ရသေးတဲ့ညီကောင်မောင်နှမတွေကအရင်ဆုံး subscribe လေးလုပ်ထားပေးဖို့တောင်းဆိုပါတယ်certificate တွေဘယ်လို online မှာယူလို့ရလဲဆိုတဲ့နည်းလမ်းလေးတွေကိုလေကျွန်တော်အရင်ဗီဒီယိုသင်ခန်းစာတွေမှာရှင်းပြထားတာရှိပါတယ်ဒီ certificate တွေရောဘယ်နေရာတွေမှာအသုံးပြုလို့ရလဲပေါ့နော်ဥပမာနိုင်ငံခြားကအလုပ်တွေကိုကျွန်တော်တို့ဝင်6တဲ့အခါမှာပေါ့နော် online အလုပ်တွေကို6တဲ့အခါမှာဆိုရင်ဒီလိုမျိုး certificate တွေကကျွန်တော်တို့အတွက်ကိုအရင်အသုံးဝင်လာပါတယ်ဒီမှာဆိုရင်ကျွန်တော်အလုပ်တစ်ခုရထားတာပေါ့နော်ဒါ Upwork ဆိုတာဒါကမ္ဘာပေါ်မှာနာမည်အကြီးဆုံးဒါဟိုပါပေါ့နော်freelancer website တစ်ခုဖြစ်ပါတယ်ကျွန်တော်တို့ကဒီကျွန်တော်မှာရှိတဲ့ skills လေးတွေကိုဒီ website မှာaccount တစ်ခုဖွင့်ပြီးတော့တင်ထားမယ်ဆိုရင်ပေါ့နော် account တစ်ခုဖွင့်ပြီးတော့တင်ထားမယ်ဆိုရင်သူအလုပ်ပေါ့နော်ကျွန်တော်တို့ ਨੇ ကိုင်းညီတဲ့အလုပ်တွေရှိလို့ရှိရင်ကျွန်တော်တို့ကို email ထဲကပို့လာပါတယ်ဒါဆိုရင်အခုကျွန်တော်ကိုဒါ Upwork ကနေပြီးတော့ပို့ထားတဲ့ email လေးပဲဖြစ်ပါတယ်เนาะဒီမှာဆိုရင် Upwork notification အလုပ်တစ်ခုရောက်နေတာပေါ့နော်Burmese proofreading ဆိုတဲ့ဟာလေးပေါ့ဥပမာကျွန်တော်တို့ကအင်္ဂလိပ်စာတတ်တယ်ကျွန်တော်တို့တွေအင်္ဂလိပ်စာတတ်တယ်ဆိုရင်ကျွန်တော်တို့ဒီ Upwork မှာအလုပ်လျှောက်တဲ့အခါမှာprofile မှာနေပြီးတော့ကျွန်တော်တို့ကဒါကိုတက်ထားတဲ့ skills လေးတွေကိုကျွန်တော်တို့ကထည့်ရေးပေးထားရပါတယ်ဒါ Upwork မှာအလုပ်လုပ်ဖို့အတွက်ပေါ့နော်ဥပမာကျွန်တော်တို့ကဗာတက်လဲကျွန်တော်တို့ကဒီမှာဆိုရင်ဒါ Microsoft Word ကျွမ်းကျင်တယ် translation English tutorial ပြီးရင် photo editing motion graphics and visual effects Microsoft PowerPoint Adobe After Effects Adobe Photoshop English နောက်ပြီးတော့ဒီဘက်မှာဆိုရင် Microsoft Excel photo editing and production video editing and production Burmese language ပေါ့နော်ဒါဗမာလိုလဲကျွမ်းကျင်တယ်Microsoft Office Adobe Premiere ဒါတွေအကုန်လုံးကကျွမ်းကျင်တဲ့ skills ပေါ့နော်ဒါကိုရဲ့ profile ရေးတဲ့အခါမှာအသေးစိတ်ကျွန်တော်တို့ကထည့်ပေးရမယ့်အချက်လက်တွေဖြစ်ပါတယ်ဒါဆိုရင် Upwork မှာအလုပ်အပ်တဲ့လူတွေကကျွန်တော်တို့ရဲ့ profile ထဲကိုဝင်ကြည့်မယ်အော်ဒီလူကတော့ Microsoft ရဲ့ကျွမ်းကျင်တယ်ဒီလူကတော့ Burmese ကျွမ်းကျင်တယ်ဒီလူကတော့ English ကျွမ်းကျင်တယ်ပေါ့နော်အဲ့ခါကျရင်ကျွန်တော်တို့ကျွမ်းကျင်တဲ့ဟာကိုကြည့်ပြီးတော့ Upwork ကအလုပ်တွေရှာပေးပါတယ်ဥပမာဆိုရပါတော့ဒါဆိုရင် Burmese proofreading ဆိုတာကြတော့ကျွန်တော်တို့ကဒါမြန်မာစာနဲ့အင်္ဂလိပ်စာကိုဘာသာပြန်ပေးရမယ့်အလုပ်တစ်ခုပေါ့နော်အခုလောလောဆယ်ကြားလာတဲ့ဟာပေါ့နော်ဘယ်နေ့ကလဲဆိုတော့18ရက်နေ့ကပေါ့နော်ဒီနေ့က18ရက်ဆိုတော့ဒါမနေ့က Upwork ကနေပြီးတော့ကျွန်တော်တို့အလုပ်ခန်းစာလေးပေးထားတာဖြစ်ပါတယ်ဒီအလုပ်ကိုကျွန်တော်တို့လက်ခံဖို့ဆိုရင်ကျွန်တော်တို့ကပြန်ပြီးတော့ submit proposal ကျွန်တော်တင်ထားတဲ့အခါမှာကျွန်တော်ကဒီဘက်မှာဆိုရင်ဒါနောက်ထပ် profile လေးတွေကိုအသေးစိတ်ရေးပေးရမယ့်အချက်လက်တွေကိုသူကရေးခိုင်းပါတယ်အဲ့နေရာမှာကျွန်တော်တို့ကဒီ Upwork ရဲ့ profile ကိုတွားကြည့်လိုက်မယ် Upwork မှာကျွန်တော်တို့ရဲ့ profile ကိုတွားကြည့်လိုက်မယ်ဆိုရင်ကျွန်တော်ဒီမှာ certificate တွေသူထည့်ခိုင်းထားတာရှိတယ်နော်ကျွန်တော်ကအဲ့ certificate တွေကိုကျွန်တော်မထည့်ရသေးဘူးဒီမှာပေါ့နော် certificate တွေ certification ကိုကဘာတက်တယ်ကိုမှဘာ skills တွေရှိတယ်ဆိုတော့ certificate တွေကိုကျွန်တော်တို့ကထည့်ပေးရမှာဖြစ်ပါတယ် add certifications to highlight your best skills မင်းအကောင်းဆုံး skill တွေကို highlight ဆိုတာပေါ်ပြပေးနိုင်ဖို့အတွက်certificate တွေကိုထည့်ပါလို့ပြောထားတယ်အဲ့ခါကျတော့ကျွန်တော်တို့ကအခွင့်အရေးတုံးကျွန်တော်တို့က certificate ယူထားတယ်ပေါ့နော်ဒီမှာ certificate ဘယ်လိုယူရလဲဆိုတော့သင်ခန်းစာလေးကိုလေကျွန်တော်ရှင်းပြထားပါတယ်အဲ့ဒီ certificate တွေကိုဘယ်လိုအသုံးပြုလဲဘယ်နေရာတွေမှာအသုံးပြုမလဲဆိုတော့အခုကျွန်တော်အသုံးပြုပြမှာပေါ့နော်ဒါဆိုရင်ဒီမှာ certification ဆိုတဲ့ function ပေါ့နော်ဒီ Upwork မှာကျွန်တော်တို့ certificate ကိုရထားတဲ့ certificate တွေကိုထည့်မယ်ပေါ့နော်နောက်ဒီဘက်မှာလည်းထပ်ထည့်လို့ရတယ်ဒီမှာလည်းကျွန်တော်တစ်ခုလောက်ကျွန်တော်ထပ်ထည့်ကြည့်မယ်နော် add certification ဆိုတဲ့ဟာလေးနှိပ်ပါမယ်add certification ကိုနှိပ်လိုက်တဲ့အခါမှာ select your certificate ဆိုတာရှိတယ် select your certificate ဆိုတာကြတော့ကျွန်တော်တို့ဒီဘက်မှာဆိုရင်Adobe certified expert လာဒီမှာသူကအမျိုးသူရေးထားတာရှိတယ်နော်ကျွန်တော်တို့ကဘာကျွမ်းကျင်တာလဲပေါ့နော်ဒီမှာကြည့်မယ် Oracle certified ဒီမှာကိုနဲ့သက်ဆိုင်တဲ့ဟာလေးပေါ့နော် Microsoft certified professional Microsoft certified professional Linux
Google Ads Digital Marketing Pro Capture မျိုးမျိုးရှိတာပေါ့နော်ဒီနေရာလေးမှာ Certified Translator Certified Ethical Hacker CH ပေါ့နော် Cambridge English Advanced English ပြီးရင်ဒီဘက်မှာပါတယ်ရှင်းမလဲဆိုတော့ကျွန်တော်တို့ကဒီမှာအသေးစိတ်ကြည့်မယ်နော်အဲ့မှာကျွန်တော်တို့က Adobe Certified Accredited Tax Advisor Cambridge English Certified Translator Microsoft Writing Driver ဒီနေရာမှာဆိုရင်ကျွန်တော်ဟာဒီကတစ်ခုခုပေါ့နော်နမူနာတစ်ခုခုရွေးပြီးတော့ကျွန်တော်ထည့်ပြမယ်ဆိုရပါဆိုကျွန်တော်ဒီဘက်မှာတစ်ခုတွေ့လိုက်တယ် Certified Translator ဆိုတဲ့ဟာလေးပေါ့နော်American Translator Association ASA provider ပေါ့နော်ATA certification is one of the industry most respected accreditation ဒါလေးတွေပေါ့နော်ဒါမှဆိုရင်သူက link ထည့်ပေးလို့ရတယ် certification ID ပြီးရင်ကျွန်တော်တို့ကcertification ID ကဘယ်လောက်လဲ due date ကဘယ်လောက်လဲကျွန်တော်တို့ဒီမှာကြည့်မယ်ဒါ certification UI ထည့်လို့ရမလားမရလားကျွန်တော်တို့ထည့်ကြည့်ရအောင်နော်အဲ့မှာကျွန်တော်တို့ certificate ကဏ္ဍကိုတော့မယ် certificate ကဏ္ဍကိုတော့မယ်နောက်ပြီးတော့ဒီဘက်မှာဆိုရင် certificate ဒါကိုမှရှိထားတဲ့ certificate တစ်ခုကိုကျွန်တော်ရွေးလိုက်မှာပေါ့နော်to edit cover မှာဒီမှာ certificate တစ်ခုရှိတာပေါ့နော်ဒီ certificate ကိုလောလောဆယ်ထည့်ကြည့်မယ်ရမရပေါ့နော်ကျွန်တော်တို့လည်းသူ့ကိုဖွင့်ထားပေးရမယ်due date ကဘယ်လောက်မှလဲဆိုတော့ on September 06 2021ပေါ့နော် on September 06 2021 September 06 September 06 2021 expiry date issue date expiry date ဒါကြတော့ expiry date တော့မပါဘူးเนาะကျွန်တော်တို့ဒါဆိုရင်ဒီဟာလေးတစ်ခုထည့်လိုက်မယ် issue date ပြီးရင် certification ID ကိုထည့်မယ် certification ID ကရောပါလာပေါ့เนาะဒီနေရာမှာ certification ID မပါဘူးဆိုရင်ကျွန်တော်တို့ကနောက်ထပ်ပြီးရင် S certification ဆိုပြီးတော့ထည့်လိုက်မယ်เนาะS certification ထည့်မယ်ကဲရပြီဒီလောက်ဆိုရင်ရပြီပေါ့နော်ကျွန်တော်နောက်ထပ်ထပ်ထည့်ရှင်တဲ့ဟာတွေဆိုရင်ထပ်ထည့်လို့ရတယ်နော်အဲ့မှာကိုကဘာကျွမ်းကျင်တာရှိသေးတယ်လဲဥပမာ Adobe Certified Expert လား Adobe Certified Expert ဆိုရင်ကျွန်တော်တို့ကဒီမှာတစ်ခုခုofficial ထည့်မယ်ပေါ့နော် if you have an official certification from Adobe နော် Adobe ကပေးတဲ့ဟာတွေ certificate တွေထည့်လို့ရတယ်နောက်ပြီးတော့ဒီဘက်မှာဆိုရင်နောက်ထပ်ဘာတွေထပ်ထည့်လို့ရသေးလဲဆိုရင်ကျွန်တော်တို့ဒီမှာရွေးကြည့်အောင်ဒီမှာကိုနဲ့သက်ဆိုင်တဲ့ certificate တွေကိုဒီမှာရွေးပြီးတော့ကျွန်တော်ထည့်ပေးလို့ရကိုကဘယ် certification ရထားတာပေါ့နော်Commercial certificate ရထားလားပေါ့နော်Commercial A+ လား Commercial Network လား Commercial A+ လားပေါ့နော် Commercial A+ ဆိုရင် Commercial A+ certification ရွေးမယ်ရွေးပြီးတော့ကျွန်တော်တို့က now will be rejected certificates that are not officially
session will be rejected ပေါ့နော်ပြီးရင်ကျွန်တော်တို့ကဒီမှာ long mode ထဲကိုတစ်ချက်ဝင်လိုက်မယ် long mode ထဲမှာဗားတွေပါလဲပေါ့နော်file profile ဒါလေးတွေပေါ့နော်ကဲဒါဆိုရင်တော့အခုကျွန်တော်တို့ကဒါကိုပြန်ပိတ်မယ်ပြန်ပိတ်ပြီးမှကျွန်တော်တို့နဲ့သက်ဆိုင်တဲ့ certificate လေးတွေပေါ့နော်ဥပမာကိုတွေကဘာတွေကိုလေ့လာထားလဲသင်ယူထားလဲဒီဘက်မှာဆိုရင် certificate တွေရှိမယ်ပေါ့နော်ဥပမာကိုကAdobe Photoshop လားနောက်ပြီးတော့ artificial AI လားနောက်ပြီးတော့ deep learning quiz လား spoken English လားပေါ့နော်ဒါအမျိုးမျိုး certificate တွေအများကြီးရှိပါတယ် business of computer ရဲ့နောက်ဒီဘက်မှာဆိုရင် 3D Adobe Illustrator ဒါဆိုရင် complete beginners ရပြီအများကြီးပါပဲเนาะအဲ့ဒီမှာဆိုရင်ကဲဒါဆိုရင်ကျွန်တော်တို့ဒါကို cancel လုပ်လိုက်မယ်ဒါကြတော့ certificate တွေထည့်မယ်ထည့်တဲ့ဟာပေါ့เนาะနောက်ပြီးတော့ဒီဘက်မှာဆိုရင် endorsement from past clients endorsement ဆိုတာ endorsement showcase your skills with non Upwork client testimonials ဆိုတာကြတော့ requested testimonial request a testimonial ဆိုတာat your client's content details don't worry we will only display their first name and last initial ပေါ့နော်ဒါလေးတွေကိုလည်းကျွန်တော်ထည့်ပေးလို့ရတယ် CV တွေကျွန်တော်တွေ့ပေးလို့ရတယ်linking profile နဲ့ချိန်ထားလို့ရတယ်ကျွန်တော် linking ကိုလည်းသုံးတတ်ဖို့လိုတာပေါ့နော်ကဲဒါဆိုရင်ဒါလေးရပြီ certification မှာလည်းကျွန်တော်ထည့်ထားတာရှိတယ် employment history ရဲ့နောက်ထပ်တော့ကျွန်တော်တို့ဗားတယ်ထည့်ပေးဖို့လို့ဆို English fluent Burmese က native or bilingual နောက် Thai ကတော့ basic ပေါ့နော်ဒါကကြတော့ university ဘာညာပေါ့နော်ဒါမျိုးလေးတွေရှိမယ်ဒါကိုကမကြိုက်လို့ရှိရင်ပြန်ပြီးတော့ delete လုပ်လို့ရတယ်ပြန်ပြောင်းလို့ရပါတယ်English မြန်မာ translator လို့ကျွန်တော်တို့ကအလုပ်တစ်ခုကျွန်တော်တို့ရှောက်ထားတာပေါ့နော်အဲ့လိုဆိုရင်ဒီ Upwork ကနေပြီးတော့ကျွန်တော်တို့ဒီလိုမျိုး mail လေးတွေပို့လာတယ်ဒါဆိုရင်ကိုနဲ့သင်တော်တဲ့အလုပ်ဆိုရင်တော့ကိုကရှောက်လိုက်တာပေါ့နော်ဒါ submit proposal တင်လိုက်တယ် proposal တင်လိုက်တဲ့အခါမှာကျွန်တော်တို့ပြန်ပြီးတော့ဒီလိုမျိုးတစ်ခုပြန်ရှာပေးတာပေါ့နော် accept interview ဆိုပြီးတော့နော်best ဆုပ်လိုက်မယ်ဆိုရင်ဒီမှာ accept interview ရှိတယ်နော်ဒါကြတော့သူရဲ့အလုပ်ခေါ်စာအလုပ် Burmese proofreading ပေါ့နော် translation job ဖြစ်ပါတယ်နော်ဘာသာပြန်ပေးရတဲ့အလုပ်ပေါ့နော်နောက်ပြီးတော့ view job posting ပေါ့နော်view job posting ကိုတစ်ချက်ကြည့်မယ် job detail you have been invited to the job မင်းဒီအလုပ်ကိုဒါတင် proposal တင်ဖို့အတွက်ကိုလုပ်ထားရတယ်ကျွန်တော်တို့ကဒီအလုပ်ကိုကြိုက်တယ်ဆိုရင်တော့ save job လုပ်ထားပေးရမယ်နော်ကိုကိုအလုပ်ခေါ်စာပဲပေးထားတာဖြစ်ပါတယ်ကိုကအလုပ်ရပြီဆိုတဲ့ဟာတော့မဟုတ်သေးဘူးပေါ့နော်ကျွန်တော်တို့ကအလုပ်ခေါ်စာရောက်နေတဲ့ဟာလေးဖြစ်ပါတယ်အဲ့ဒီမှာ proposal တင်မယ် proposal တင်လို့သူကကြိုက်တယ်ဆိုရင်ကျွန်တော်တို့ကိုရွေးမှာပေါ့နော်နောက်ထပ်တစ်ခုကဒီမှာသူအသေးစိတ်ရှင်းပြထားတာရှိမယ်အလုပ်ကတော့ဗာလဲဆိုတော့ translation ပေါ့နော် translate လုပ်ပေးရတဲ့ဟာမြန်မာရယ်အင်္ဂလိပ်ရယ်ကိုကျွန်တော်တို့ဘာသာပြင်ပေးရမယ့်ဟာပေါ့နော်ကဲဒါဆိုရင်ဒီမှာသူလေးရှင်းပြထားပါတယ် Burmese proofreading translation renew specialized profiles can help you better highlight your expertise when submitting proposals to jobs like this create a specialized profile တခုကိုဖန်တီးမယ်ဆိုရင်ရပါတယ်ဒါလေးက create a specialized profile ပေါ့နော်ဒါလေးကိုဖန်တီးတာပေါ့နော်ပြီးရင်ကျွန်တော်တို့ကဒါလေးကပြန်ပိတ်လိုက်လို့ရပြီးရင်ဒီဘက်မှာရောကျွန်တော်တို့ကနောက်ထပ်သူလောက်ခိုင်းတဲ့အထက်မှာပါတယ်ကျွန်တော်လုပ်ပေးရမယ်ဆိုတော့I'm looking for freelancers with the lowest rates ပေါ့နော်ဇင်းနေနဲ့သူကဒါ entry level မလို့ပါ entry level ဆိုတော့သူကအခုမှစလုပ်တယ်ဆိုတော့သူကအဲ့ဒါဇင်းနေလေးနဲ့သူက freelancer တွေရှာနေတဲ့ဟာပေါ့နော်ဒီလူက
Burmese English proofreading ဒါမျိုးလေးတွေပေါ့နော် Burmese English နဲ့နေပြီးတော့နှစ်ဘာသာကိုကျွန်တော်တို့ကဘာသာပြင်ပေးရမယ်လို့နော် proposal က50ကျော်ရှိမယ် last view by client 30 minutes ago ဒါကြည့်ခဲ့တာပေါ့နော် interview 61 invite send invite လောက်ထားတာ98ခုရှိတယ် answer မဖြေတဲ့ဟာ92ယောက်ရှိနေတာပေါ့နော်အဲ့ answer မဖြေတဲ့ဟာပေါ့နော်အဲ့လိုဆိုရင်ဒါလျှောက်ထားတဲ့လူကနေသေးတာပေါ့နော် upgrade your membership to see the bid range similar jobs on Upwork မှာအလားတူအလုပ်လေးတွေလည်းအများကြီးရှိပါပဲ native Burmese speakers needed teamwork.ai is currently looking for native Burmese speakers for one of tasks the task is to listen to some ဒါအများကြီးရှိသေးတာပေါ့နော်အဲ့ဒါလေးတွေလည်းကျွန်တော်တို့ရှောက်လို့ရတယ်ကိုနဲ့သင်တော်မယ်အလုပ်ဆိုရင်တော့ဝင်လျှောက်လို့ရတယ်ဒါ Japanese to English ဒါကဂျပန်ဘာသာစကားတက်တဲ့လူတွေအတွက်ဆိုတော့ကောင်းတာပေါ့နော်ဂျပန်နဲ့အင်္ဂလိပ်နဲ့ပေါ့နော်ဂျပန်အင်္ဂလိပ်နောက်ပြီးတော့ဒီဘက်မှာဆိုရင်ဒါကြတော့ Burmese ပေါ့နော် native Burmese speakers needed ကဲဒါဆိုရင်ကျွန်တော်တို့တွေ native Burmese speaker needed ဒီမှာလေးတင်လို့ရတယ်ကျွန်တော်တို့တွေနော်အလုပ်တွေကတော့ရှိပါတယ်အများကြီးရှိတာပေါ့နော်ကဲဒါဆိုရင်ကျွန်တော်ဒီဗီဒီယိုကိုဒီမှာရနာလိုက်ပါမယ်ကျွန်တော်တို့တွေဒါကို online မှာကိုနဲ့သင်တော်တဲ့ certificate တွေကိုကျွန်တော်ဖြည့်ဆိုမယ်ဖြည့်ဆိုပြီးတော့ Upwork မှာအလုပ်လုပ်တဲ့အခါမှာကျွန်တော်တို့တွေဒါ certificate တွေတင်လို့ရတာပေါ့နော် certificate တွေတင်ထားလို့ရတယ် certificate တွေဟာကျွန်တော်တို့အတွက်အသုံးဝင်တတ်ပါတယ်နော်ဒါပေမဲ့စူးစမ်းမှာကြတော့မိမိတို့တာဝန်ပဲဖြစ်ပါတယ်ကဲဒါဆိုရင်တော့အခုကျွန်တော်တို့တွေ Upwork မှာ certificate တွေထေးပုံထေးနည်းလေးတွေရ Upwork ကအလုပ်ဘယ်လိုခေါ်လဲဆိုတဲ့ခေါ်စာလေးတွေကိုကျွန်တော်ကနေပြီးတော့ပြပေးတာပဲဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့တချင်းချင်း Upwork မှာအတူတူပြန်ဆောင်ဖို့အတွက် Upwork မှာဒီနေ့ပဲsubscribe Upwork မှာဒီက sign up လုပ်ပေါ့နော် sign up လုပ်ပြီးရင်ကျွန်တော်တို့အဲ့မှာ sign up အဖွဲဝင်ဖြစ်နေပြီဆိုရင်ကျွန်တော်တို့သူတို့ကဒီအလုပ်ခေါ်စာလေးတွေကိုemail တွေကနေပို့ပေးမှာဖြစ်ပါတယ်ဒါဆိုရင်အိမ်မှာနေရတဲ့ online အလုပ်လုပ်ချင်တဲ့ freelancer သမားတွေအတွက်ကိုအရင်အကျိုးရှိမယ်လို့ယူဆပါတယ်အားလုံးပဲကျေးဇူးတင်ပါတယ်နောက်ထပ်ဗီဒီယိုသင်ခန်းစာဖိုင်မှာလည်းပြန်လည်ဆုံတွေ့ရပါအောင်မယ်ခင်ဗျာကျွန်တော်တို့ရဲ့စီတန်းမြန်မာ YouTube channel ကို subscribe မလုပ်ရသေးဘူးဆိုရင်လည်း subscribe လေးလုပ်ထားပေးဖို့တောင်းဆိုပါတယ်နောက်ထပ်ဗီဒီယိုမှာပြန်လည်ဆုံတွေ့ရပါမယ်အားလုံးကျန်းမာချမ်းသာရပါစေခင်ဗျာ